예, 어가다 그러자요. ပုဇနိယပုဇေတဗ္ဗပုဇရဟပြိသိရှိခိုခြင်းတရားမြတ်နှုတ်ခြင်းတရားယောတိပြိခြင်းတရားငါတိုက်ကုန်သောဘုရားဆရာရှိသောယရဏမြတ်သောဘာနေတကောဆရာသခင်ကျေးဇူးရှင်ဖြစ်တော်မူသောအရဟံတတ္တသုမောကောဆရာတော်ဘုရားကြီးဉာဏ်တော်အာယိမန်၍ယခုမြမောင်ရှိတန်ခါတော်ရှင်မြတ်တို့ဤတန်ခါဂုံကိုအာယုံပြုလျက်ရှိခိုးပူဇော်ဘုမြမန်လျောကတော်ကြရသောပူဇော်ဝန္တသကေသပနာမဂါရဝကုသကံစေတနာတတ္ထာပညာဝရိယတို့ကြောင့်မိမိတို့အလိုရှိအတောင်းတအပါဆရာမြတ်တို့အပ်တော်ဒုက္ခကတိနိုချွတ်ရငြိယသိယပြစ်သောနိဗ္ဗာန်သို့၎င်းတထောင်ငါးရာကိလေသာတို့၏ချွတ်ရငြိယသိယပြစ်သောနိဗ္ဗာန်သို့၎င်းမိမိတို့ကြိုးစားစေပွားများစေအားထုတ်စေပြစ်သောဒါနသည်သမထဝိပဿနာဉာဏ်သည်လျင်မြန်စွာမဉဏ်သို့ကျေစုပြီ၍နိဗ္ဗာန်သို့မျက်မှောက်ပြုနိုင်ကြသည်ဖြစ်ကြစေ။အဟံဗန္တေတိတရဏေနတဟအထင်ကတံပနာကတံဥပောတထာတိလံသမာဓိယာမိဣဒံမေပုညံအတဝေခယဝဟံဟောတုဣမံပုညဘာကံသဗ္ဗတတ္တနံဘာစေမတိတရဏေနတဟအထင်ကသမ္ပန္နကတံဥပောတ္ထပရမတ္ထသီလံဓမ္မံသရုကံကတဝါအပမတိနသမ္ပါတိထာကံတရားဆရာအောင်တရားနှလုံးသွင်းကြတရားပဲအာယုံပြုကြယနေ့သာသနာတော်နေ့2566ခုနှစ်မြန်မာပြည်ဟောအကောစာတက်ကြတဲ့2384ခုနှစ်ပဇာမောလဆန်းလေးရက်နေ့ခရင်းနဲ့2022ခုနှစ်အောက်တိုဘာလ28ရက်ကျာသာပြည်နယ်စင်ကာပူနိုင်ငံမဟာမုနိကျောင်းတိုက်ကြီးဦးစီးပဒနာနာယကဆရာတော်ဘုရားကြီးနဲ့မဟာမုနိကျောင်းကျောင်းအကျိုးတော်ဆောင်ဖွင့်များမှကြည်မူခြင်းမှပြုလုပ်အပ်သောဓမ္မရန်တိမောကဝိပဿနာ၄ရက်အတိတ်ထံနေ့အချိန်မှမင်းငိမ့်အထုတရားစကံပွဲကြီး၄ရက်မြောက်သောအောင်ပွဲနေ့ဤ၄ရက်မြောက်သောအောင်ပွဲနေ့အဖို့၌
အမြဆုံးသောတရားအလှူတော်ကိုတရားကြည့်ပြုစွာပေးလို့နိုင်ရဲ့အတွက်ဘုရားမြတ်ဤသင်္ကပ္ပုနိုင်ငံသို့သာသနာပြုခရီးကြွားရောက်နိုင်ရဲ့အတွက်ဓမ္မဒုဒ္ဒလေယံခရီးဖြင့်ပင်ဆောင်ကြကြပါကုန်သောဓမ္မဒါနကုသိုလ်ရှင်ကြီးများကတော့အနန္တကိုင်းဝင်ကျေးဇူးရှင်နှစ်ပါးသောမိဘများအား ဥဒိတာပန်းစင်ကျေးဇူးစတော်အဖြစ်ဘုန်းကြီးတို့ရဲ့ဤစင်ကပူနိုင်ငံနေကိုစောထက်ဝင်းမတ်ဇွန်ဤဝင်းတာအေဘယ်အောင်မွန်မိသားစုများကနေပြီးတော့လူတန်းဆက်ကပူဇော်ကြခြင်းဖြစ်ပါတယ်အတဘာမိသားစုတို့ဒီဓမ္မဒုတအလှူတော်အဖြစ်လေယံအလှူတော် နဝကမ္မယူအက်စ်ဒေါ်လာ1359ကျပ်ကိုဒေါ်လာတို့ကိုလည်းပဲလူတန်းဆက်ကပူဇော်တမှုပြုကြတဲ့အပြင်မှာဒီနေ့ဓမ္မရန်ဒီမောဂရေတာကျောင်းတိုက်အတွင်ရန်ကုန်ဓမ္မရန်ဒီရေတာကြီး၌ဝါဆိုဝါကတ်တော်မူကြလျက်ပူရိမယဝါမထမြတ်တော်မူကြတဲ့တန်ဃာတော်အပါ900တို့ကျော်တို့ဤတန်ဃာဂုံကိုအာယုံပြုပြီးတော့ကထိန်ခင်းရရင်မအပ်သည့် ကထိန်လျာသင်္ကန်းနဲ့တကွာအရန်လူဝဲဝတ္ထုအဆုစုတို့ကိုလည်းမတီးပြီးတော့မှလူတန်းဆက်ကပူဇော်ကြမယ်ကထိန်တကာကထိန်အမများပဲဖြစ်ကြပါတယ်အတဘာအလူရှင်ကြီးများနဲ့တကွာဣတရားဝဲခမ်းမဒွန်ကြီးဖြစ်မြောက်ရေးအတွက်မတီးလူတန်းကြတဲ့အလူရှင်ကြီးများယနေ့ယောဂီတို့၏အာဟာရယောဂီတို့ရဲ့ဂုံကိုအာယုံပြုပြီးတော့ အာဟာရဒါနပြုလူတန်းကြတဲ့ကုသိုလ်ကောင်းမှုရှင်ကြီးများတောင်းရတန်ကုသိုလ်ရှင်ကြီးများနဲ့ကော်ဖီအေးကုသိုလ်ရှင်ကြီးများအပါအဝင်ယနေ့ရဝေအတိတိမှတရားနာတရားထိုင်ကြွယ်လာကြပေကုန်သောအားလုံးသောအမိမညီကိုမောင်နှမဆွေတော်မျိုးတော်ယောဂီသူတော်စင်များနဲ့အွန်လိုင်းကနေပြီးတော့ တရားနာယူကြည်ညိုတရာပွားများလျက်ရှိကြပေကုန်သောယောဂိတရာစဉ်အားလုံးတို့အားဘုန်းကြီးများကျေးဇူးဆက်ဟောကြားရမည်တရားကတော့တန်တရားကင်းဉာဏ်အလင်ပရိစ္ဆတ်သမုပ္ပတဏံတရားတော်ဤတဏံတရားတော်ဤကိုမဟောကြားသည်မနာကြားကြသည်မိ တရားပိုင်ရှင်ပြတော်မူသောသုံးလောကထထသဗ္ဗညုမြတ်စွာဘုရားရှင်ကိုရောမြတ်ကြည်ဤဂုံတော်ကိုအာယုံပြုပြီးတော့နမောတတသုံးချိန်ဖြင့်ညဉ့်ညာဖျက်ပြကရောလိုက်ကြပါအောင်စုနမောတတဗဂဝါတော်အရဟတော် ธัมมาทัมโพธัตตานะโมตัตตะภะคะวะโตอะระหะโตธัมมาทัมโพธัตตานะโมตัตตะภะคะวะโตอะระหะโต သမ္မာသမ္ဗုဒ္ဓတာဟောတယနာတုပါရှင်တော်မြတ်ဗုဒ္ဓ၏အလိုတော်ကြကျေးဇူးတော်ရှင်အရဟန္တတသုဖြစ်တော်မူသောမောဂုတ်ဆရာတော်ဘုရားကြီးညံတော်ကိုဥထိတ်မှထားပြီးဟောကြားနာကြမှာဖြစ်လေတော်ကြောင်း ဆရာတော်ဘုရားကြီးယေတာတိကုံးတော်မူခဲ့သောမူလနှပြအစလာသည့်ပရိစ္ဆသမုပ္ပလင်္ကာနှင့်အဝိဇ္ဇာနှင့်တဏအယံကအစလာသည့်ပရိစ္ဆသမုပ္ပလင်္ကာတို့ကိုညဉ့်ညာဖျက်ပြရုပ်ပပုဇော်ပြီးတရားပွဲဆလိုက်ကြရအောင် မူလနပြသစ္စာနကုသေဟုသဗ္ဗေငါစနပ
Tegumyane Toma Esa Naya Mula Wadnowane Kala Tomya Chinya Nese Ishi Dwego Awesane Danayaka Umaram Kajau Yonambo Amema Myo Myo Ma Abe Amema Bya Sasatiha Kajau Nayo Nayo Jauka Abamba Pibyani Elio Yamadaja Sadimyaga Teshabyubye Siyembaze Ajau Yejau Lunamyaswa Tadawaru Pilayamu Mahahu Nyābhyeśu-yemyā-tādhu Alamme lau-chirire-chattha Nyatādhā iriyā-pūpṣe Sichandhādhu-thāyibhi Sinamya-bhūtā-hocādhā-mukhati Nyatisa dhamma dhitanara rukho nale nanai javasi nare dainle tijavasi tire dainle chinjan chukho pwamya atopi ibhava ikhandanebe COVID-19 kvaka yoga bhimma kinwira muchaleye Tualiya laliya bhimati yamakha andare kim bhishimbi Ariya bhagadu bhagumya turagam yedana ariya asichiri pshicya vasilo Tesa dhamma pshin chizum samima Medha atita medha vannana pshin Shehuswa Mitta Pohlo Apare Dualungta Ameva Nyiko Manama Swira Myuramya Dibhava Dikhanane Nyen Ere Bhava Paishinde Pshise Chinde Nyen Ere Bhava Paishin Pshichinde Soyendo Dualungta Durakanuha Tandaya Sura Dvotayago Nyanama Shishin Linlinle Chitaburo Milola Lola Tachua Naima Yau Chang Tayarogu Chintona Niyama Tahayi Tinkambiro Masamata Mabaumayo Ayo Mabiyadam Yunima Naibhāngu miyamāk yūnāli mēlu Tūrū tūrū tēnjā Arā naibhāngu dābhātāyāgu Chuanjīn līmā suā nāma lēro Dābhātāyā bāyāgu nāma lēro Atīn lūyū yīn yāli mēlu tēnē Naibhāngu dābhātāyā nīn īcīn lakana bē Naibhāngu dābhātāyā bā lakana lē Nyinjin lakana bhe. Ara, nyinjire sura niyama le yogiro pamoho parma yadriya shimbya kebhi bhi. Ki le dama nyinjire dhava. Ahu khanna nyinjire khanna naibhami na bhe. Cha chaaji nyinjire cha chaaji naibhami na bhe. Pahalo logra ne tai tai. Nauta gili tari maporo wu se ta amyera nye ire lu talu korabe. Adhikara yogiri upamonu wa ariyari la budu se nila. Budu se. Ara budu se ngu
Loba mapshit banne, Toda mapshit sinne, Moha mapshit sinne lu, Tua ta lu, Yava mala? Paya rong dame yavu daro. The Jamini let dame yavu, Paya let dame yavu. Tabi individu, Yogi do pomono alua putus in eh, sura. Loba doda moha mapshit masi neludo, Ta lu do me yavu. Toto, Jesus and Mogosura Biaiga, Pabia Le Sura Loga Amarica, Amari Julon, Bido Candy, Miauchare, Suraga. And a good than a polare tile dago, Pom Mam Matila Lu, Chichara, Pom Mam Matila Lure. And a Matila Julum Midwarapo. And a Mari Julum Midwara Matila. Matila Busura, Taya Maulai Dapo. Tayan Tayaga u Mamma Wood. Pio Barele Tayaga u Mamma Wood. Taya Maui, a machume. Taya Maui, eh? A machume. Ado, Chulun Jare Loba Dada Moha. Bolare kama loba leo kani miyoja, dhoda leo kani miyoja. Moha mana leo kani miyoja re sura. Loba phe phimma mati lailo. Dhoda phe phimma mati lailo. Mana phe phimma mati lailo. Mati lailo phe jara jive. Mati lailo phe jara. Dhaja amin dhudra ga miya ga. Ti lai de sura ga ta teya ure sa arha pyo rabe. Utila de Nyangala, Bogotravala Tayala Ratila dole, a mamma chulu no bobia, Arago, Tayaga, u, mamma, u, dupura. O Yogi, we bantana shure, surama, o mabia danli bobia, Sakamela, boemela, naimela, Amira, o pianga, nga, sound the loo. Sound chiniame, mabia dan sound chiniame, look. Turagano Pomono, I look Tingaja, no? And I just say Mogosora Yat, Nalonde Miami, Atomushia means the Tayama, Soya, Papioles, or Ah, the Gaja Ula Buru Yede. Come here, we better not shoot as a Bianga, Nga sound the low. Amiena sound the Yamelo, Camarua, Tinidare, Mahobu the Gaja Yede. And Amiena, Loshara, Loshara, Idiabo, Loshara, Leon Tayata Bobia. Yet the Tayan Tayan and Twain Twan, Mapia Dani Mabinaza, and a Tamata Piar, Barele Tamatara Hotel, and a Tamata Yanika Chinsen, Tamatana Shunipo, Tamata Yanika Chinsen, a hotel, and a Tamata Lanyong Twani Dare, and a Tamata Twani Dare. Oh, Solution Arabia, go look at Logo, Tamarana, we Badanaro, Gogo Biabia Nale Tinabo, Hola, no? I don't do Dragono. And again, we badana, sister Garo, to Udiawea Shunyubia Udiawea Shunna Udiasa, Pitale Tileare Paladilare. So I love up for a Pobojin delightabura. Tona boy and Pobojin delightabia. Conca Kakachin delightabia. Paina Nazo Dandidabia. Come lie. I got a yogi to Pomonoa. That we badana should have come up. Tamara Yanika and Lansing. We badana Yanika and Lansing. Lucy de Aubia. Tatari Nale, maybe. Tari Nale, my yogurt, Lolo Daka, Bobo Baba, Gigi Lily, each and Jampia Ma. Taja, I don't do Alan Dragonua. My love, I'm shit, so Javazu. I love that, Mira, Pita La Mille, eh? A few babu, yogurt, Mira, love, I'm shit, Mamma Beno. Oh, Mapi Beno, neither La Mida Cajaro, I don't say shit, Abeli. Dora, I'm here, I'm shit in the la. I don't know, I'm here, I'm shit in the Aji, yeah. Toda Mianapia de lae. No, Mapia Beno Nila. Menema Ubi, a John Dyson, Toda Lia Pola Rabelli. Toda Suratunia, Yai Pong Ne, Kano, the Sesu, Taitua. Era Chantan Ne, Toda. Era Barodale. Eh, Quando Gubian Dui, Bidoma, Tad, the Simicona, the Me, the Simicona, Ungawa, Ma, my legion, Sadi Abbey. Quago Anje, Bidoma, Pusit, Dogari, Piena. Ye, Jingeri, Chad. Or so in Telamu Ipchen. But do Madame Sorgababu, to O2 in 2000 to Minet,
tu alu kali ni tu eh cina mabe. Tapi macam cangca muri biabada ni mian ni bisoi ni. Arah sun ni te dua da biar, par dua da ni le. Arah dua da kan ni musi de tu lah kau ni ye. Tercuar de dua da ni sun ni te dua da biar bau mai le. Tapi biar cendan ni dua da ni nunyan ni dua da biar bau mai lo. Alun tu apa ya lah? Kek kau mami biar. Kalau cendan ni dua dan ni nunyan ni dua dan lo dua dan ni macam ni. Ayah ibu mau dulu mama mau bawa uyo kiri ye. Kalau berdua dan lihat pola pola apa biar. Kalau dua dan lihat lara masuk ye muli di lara apa. Cangca muli di lara apa. Dah dua si makan lagi dah. Tapi dua si makan lagi dah. Oh tengah jam dua jam ada ni si makan lagi dah. Si makan ni si makan ni si khusu. Si makan ni jadi bawa biar le. Dua dah. Si makan ni jadi bawa lo. Tak dua dah si. Ada nak sih kira, tapi yang bapa boleh, menama boleh. Hobi ye ye biar bapa boleh. Menama suraga, peniara mido, yenjai. Menama apa peniara? Tapi menama sura yenjai. Ada peniara boleh sih mido. Nalung tu ikhun nong sih niya. Peniara leh. Niya aku ati jah biar di asyukan dia bapa boleh tu ati jah nala ma. Naga asyuknya ngalilu jama boh. Eh, suka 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 itu dah suka ni ada apa? Suka benda apa lupa mama mesti, belu suka ni apa mana mesti. Apa lagi? Ada juga tu, tu orang nak tinjau dah malai tu. Karena ma pola de basic, bayuk, bayuirna, benda malai pola pola. Karena ma pola ramadhan ni, suka tanya cipta tu sumber lagi tu apa? Ada dah cuk sumber lagi tu. Apa ni? Karena ma poli tu ni ada bahaya le. Sukan dia, wibadat nasu dah. Karena dia juga sukar. Karena dia biar mahu tuah sulum ya bu. Tapi yang ini kanda ini ni benda di kanda beri benda mewati ni benda. Ada wibadat nasu dia sukar. Di karena masih sukar apa? Tapi di karena khusus karena sudah ni ya malay be yogur. Atau karena ni terbawa karena luna musim ni. Atau karena sukar kau kaki lepop ya. Leang Thai ya tua lima iria bobob ya, ada Leang Thai ya tua lima iria bob sural le tekan apa? Kau ngah chill le sural le baru tekan apa? Tungsen nak kau terasa sural le tekan apa? Ayo suru acopeh menyur sural le tekan apa? Ada wibad nasu dah kanda masua rara hobi, bekan nasua malalu miro, tabok kanda aku sua ma, bekan nasua malah. Atekan aku tua sini ya, temat. Atekan aku sini baru he. Tapi atekan adi pinya, atekan adi, tabokan adi. Kuna kapjo atekan asuraga yogi do kusuna kapjo kere. Kau kaci le, liang thai ya tua. Hobi no, anu atekan adi be. Ayuru ciuru sual bayi do, atekan adi be. Tungse nukut thada sual baru, atekan abe. Kalau biru kerja tu orang ni, aduh bah yoga lagi sahaja baru. Tengah na, ha, tengah atau ni tengah thayne ni, yuzu ipola lebia, aduh bah abu kau ipola lebia, acobia mana ipola lebia, abu itu sesuatu ini mina lebia, oh, ada mina ramah demi adi teri punya di ipola ramah demi ada tamatanya nama ide cibeh, payah nama ide le, mana tu orang ni, tadi sama tuah. Wibatanaya nama ma, bedoma pungteran sama pelau, pungteran masih bu, dalam pali juga nitata nesiwa tabawa lu, dama dengan ini pali doma terus nyobiat hari, nitata tata loya tanda pohan nama ni kiam, wibatanaya asyuga ayun nama bedpungteran sama pelasin, ma pungteran itu kuku ayun pola biso era wibatanal lanyang tu pido awi. Pinjaman macam sahaja, tetapi tak nampak dulu dah malai do. Alun doa bawa la. Wibatan naya nampak ma, wibatan naya ayam ma, pungteran sah lomba masih. Mereka nitad dah biro, nai siwa siwa, ada lebih akau sudah ayuwa. Hari ayu galah ber, lukinya me, sedongan me, ada lebih akau ne. Oh, pikiran si jaga do. Kana ngaba yonan napa pibya dhya dhukha tisa. Pibya dhwara dhwamiya dhattat. Erahu akau me
เลี้ยบยาเบ้อัตเตเบ้ซาดยาเบ้อะไรตัวอยู่เอราวนิตตัดดาเรนั้นสับยาตัดดาเลี้ยงแต่นั้นพ่อหันไปในสีวะสีวะอัตเตเลี้ยบยาอากงสุดเลยอายุกันนี่ดอกสนุกยามะตอนนั้นอัตเตเลี้ยบยาอากงก็สนุกบุษลุชินตัวก็หนุ่มมโนกาที่อัตเตสุดาบาหุพยอดาเลสุดาหน้าเล็บบุรุษลู่ทวายบี อันเดียเด็กเบิกน้ำมาเลยเป็นเนี่ยเป็นลูกตัวเบิกมาที่อันเดียเลี้ยบอากาศสุดเลยอายุก็สนุกบุ๋มเลยอยู่เลยยกขึ้นบุ๋มนุ่งเงยเงยเรียนนี่รึมั้งอันเดียเป็นเลี้ยบยาเป็นอากาศมาถ้าที่อายุยี่ห้องเงยเงยเรียกอะถ้ามีอยู่พลานนี่เนี่ยสวยกันละรับยาแต่รู้ไหมเบี้ยวสุดละจะรับไปลีอันนั้นยกขึ้นมาถ้าว่าอันเดียเด็กสุดละบาปเยอะเลยอันเดียสุดละก็ถ้าปุ๋ยดีปอร์รันน่าลูกคนรับสารุจระ บ่อนาเชื่อลูกจีริกาเบียสุตุนงเกเรสการีบ่อัตเตอัตเตสุรามีมาลูกยังสังเสาร์ตัดตัวเตียอ๋ออัตเตก็พูดถึงมีมาบีร์มาพูนไอ้ดอกบาร์เร็วสังเสาร์ตัดตัวเตียเรว่าสารุยโรอวดดีดีโลกาตั้มมาได้สกุลงาอัตเตอันนี้อัตเตก็บาร์ดับยานไอ้ดอกสังเสาร์ตัดตัวเตียมีมาบีร์มาอัตเตก็บาร์ดับยานนั่นละก็เลยสังเสาร์ตัดตัวเตียฮะไปดูก็สังเสาร์ตัดเลยไม่รอ ที่ข้างหน้ากูจีกูกูซีกูง่าข้างหน้ากูจีกูบ่เนาะมาปุ๊กตัวอ๋อพิวเล่มาตัวอ๋อตีมาตัวอ๋อถ้าสามสิบแปดตัวเจ้าอัตเตลุกคอเลยถ้าเป็นตัวเบลบอลนี่เนี่ยสามสิบแปดตัวเนาะมีเรื่องข้าจารอมาอะไรมาที่เหนือกูจะพูดมโนมาเส้นตายเลยเส้นยาเลยสุรากะพยายามกูเล่นเกมน้องข้าจารอตัว ที่ตลอดวันที่เส้นตานี่สุรากาเร่ขณะกูเรามาอัตเตเลียอากงตัวอะไรอยู่ใจอัตเตเลียอากงเพราะว่ามาเร็วอัตเตเลียอากงสุดที่อัตเตเลียอากงเลยขณะกูเรามาสิ่งนี้เด็ดจะจำลูกตัวไหนเนี่ยล้านไหนเนี่ยพี่ไหนเนี่ยสุนัยเนี่ยเด็ดขณะกูเรามาโอ้ที่ อัตตาสุดเลยอากงเลยบ่ดิอัตตาสุดเลยอดีอากงเลยที่ขนาดเรามาสิ่งนี้ลูกที่ตั้งแต่วันนี้ตอนไหนล้านไหนย้อนไหนสุนัยย้อนไหนเวไหนจ้าเลยมาตรีสันเลยเลยเช่นนั้นเลยจ้าเลยบอกว่างานนี้เลยกูขันนี้จ้าเลยบอกว่าตัวเบล่ะแต่สิ่งตั้งแต่วันนี้ขนาดกูเรามาแต่สิ่งตั้งแต่วันนี้อารมณ์ลูกชายยงกันจ้าเลยสุรากันอันนี้อัตตาสุดเลยอากงเลยสิ่งนี้ลูกเลยดาราพยายามมาบุญกันว่าดีอยู่ดีสิ่งเนาะ อันนี้อันดาสุดเลยอากงเลยก็ที่เว้นเนี่ยกูโอ้พลุลุบชิดตินยาลงพลุลุบยาวลาลาลงลูกที่ขับยามีเรามาลีลาเลยเด็กข้าจารอตุลุยเอ่อปูนารีกับพิมานารีกับปอนะพิมานารีกับพิมาพิมานาบาดาปอพิมานาบาดาวันนี้ก็ยายากูมหาพิมายกับพันเซนเนลูกยงจิตาวันนี้จารอปกุริกะ ถ้าเรามาพิมานาบาดาวันสุรากาโรพมโนเยพยาอัลลังโดติดดามเมนตาเยอภิรุอเมรุบิดะดาเบียนตุรนาเมนิโรเมโรมายารุมิรุโรกอดมิรุเลโฮตเชนงาโรพิมานาบาดาวันนี้เวถ้าเชนาริปุระเยอเมตาริปุนิมารุซาชิสิบุบยาไอคิดงาลุเรียอายุวาระอาลุงฮารีพิมานาอายุเรียจิเวถ้าจำเลย ก็บ้าบอมาเบ้บ้าตาเย็นซาบชิดตาลาลงไม่ได้พิมานาบ้าตาซาบชิดตาพิมานาบ้าตาซาปอลาลาซาบชิดตาหมูซาปอลาลาเปล่าไอ้ดอกตัวบ้าจังพิมานาบ้าตาที่ลูดีโก้เด็กพิมายาเป็นพันเซนเน่เด็กไอ้ที่ตัดวารีตัดชิดตัดวารีอารมณ์พิมายาที่ตัวตองนี่ยิมยี่พิมายาพันเซนเน่พี่เด็กก็จะที่ตัดวารีมติยาอ่างตัวลาลูชานินัยอ่าง อันนั้นเสียงอ่างอันนั้นพิมพ์มาจีเอวิญญาณเดชิตไปลาวิยาพิมพ์มาจีเอวิญญาณเดชิตไปงูจูบีดออกมาพิมพ์มาเยตุเยตกูดอนเนี่ยตุเยตกูดอนเนี่ยพันสิมีดออกมาไอ้ตัดตัววารีขนาดเรากูตัวเทเบลัยด้ะพิมพ์มาจีเอวิญญาณเดชิตไปงูตกูดอนเนี่ยจูบีดออกมาตัวไอ้ตัดตัววารีขนาดเรากูตุตกูเนี่ยเทเบลัยด้ะอันนั้นเทเบลัยด้ะก็จะอะไร ขนาดเรามาไอ้พิมพ์มาจีก็เทเบลัยเด็กวิญญาณดอสุดเลยอากงเลยก็อ่าอะไรวิญญาณดอสุดเลยอากงเลยก็บ้าอากงก็อัตตาอากงลุตระตัวนี้เลย
Ari ada akong li kana gora ma si nilo. Di ada akong li kana gora ga belu yau la la miro kuna ga biore mahabiyama jiye winyin do rega ne dase di bango ishubiro ma tegoro ne tebe lai da. Badu ga tebe da zura mahabiyama jiye tebe da re. Baza ya zongwe bobiya. Twin tara bobiya. Twin tara ara gono. Tantu ye yong jije pele da. ตรุยยงจีเจ๋เว้ดังนั้นเราเทศน์มาอดีตอกองกะลีพ่อมงกุบอกหน่อยพี่เนาะที่อดอกองกะลีดิคันนากูได้บลูยောက်ลาดาแลสู่ดาวบอกหน่อยพี่เนาะตะบาวะจ๊ะๆยောက်ลาดาหมอบตู้อู้เตี่ยวก็ไส้กู้ยินพี่တော့มาซะต้งไล่แต่สกะลงก็นี่ผิดตาเข้าพี่เนาะมหาปัญญามาเยวิญญ์เนาะตะไส้ตะบ้ายโกอยู่พี่တော့มามหาปัญญามาเยตู้เยตะโกตอเนี่ยแท้ไปไล่เด้ลูก အဲ့လိုယုံကြည်တာအမှန်တော့မဟာဗြဟ္မာကလည်းမဟုတ်ပါဘူးမဟုတ်ပါဘူးထားပါတော့ဒါသူတို့ယုံကြည်ချက်ပေါ့အဲ့ဒီလိုမဟာဗြဟ္မာကနေတကူတော့နဲ့ထည့်ပြီးတော့အတ္တဆိုတာအဲ့ဒီအကောင်ကလေးဒီခန္ဓာကိုယ်ထဲမှာရှိနေလို့သွားနိုင်တယ်လာနိုင်တယ်ပြောနိုင်တယ်ဆိုနိုင်တယ်ရောက်နိုင်တယ်ဝယ်နိုင်တယ်အသက်ရှင်နေပေါ့ဗျာဒါဖြင့်ဒီပုဂ္ဂိုလ်တွေသွားနိုင်လာနိုင်အောင်ဘယ်သူကစောင့်ရှ
Ari ada akang le wen jinu ate. Ada ada akang bo pi do wen yin a lu lai de. Pi do ari te de bo. Te de do ba lu te do so. Ari ada akang le ha khana ko ga ni do a pyin ko thwet twa lu shi yin. Te de ho. Ba be lu te da le lu mi do.Ada akang kali, apa yang utuh dua lalu, tiri, tani, ada utuh dua lalu tiri, ha, tu, bunda bazar ni le, ada ada sini bi no, ada di sini dua bi, bunda bazar ni jadi ada jadi lada bi, lui balu tiri, ada utuh lalu tiri, mendung lah, ada utuh lalu tiri, ha, luma he, mana luma ada utuh bela, utuh debu lah.Suruh tu, atet tua belalu tu mikirnya ga, ari atet sudah ya, karena guru madu sini deh sudah aju tu masih ni bi. Atet silu atet tua sekarang tu nak bawa, tu mama mesti bawa tu jutara aju le tu ta. Mana ari aju sini, yau guru cakap dia atau ni bawa mewu, senai dah, senai dah, naik ni senai tu dah sahut ni dah. Kau yogi uang ni mah bahari di sini mah guru mesti uya.Yogi kurang ajar mesti ibu, dah aje jiwa. Atau atau tua bela, atau tua bela tu, walau pun papa kalai na, sudung saya dulu ramu tua debu, Pilih lelai matua debu, matua debu sura dikhana guna makuna atau sura, akangsi de sura ayu, luma singalai mayula yudala, media mayusyalai.Hei, ni nelayan mah ada tua belar. Tua belar mereka kan, terus mah sini dia sura dia berbau tua. Tapi ada guru tua cium cium, lama ni sura dia bermain tu jutara. Macam apa ya? Hari ni lor, hati leh tua lor ke, hati tua bisa. Hei, ni nelayan mah benar tu. Tapi belah hati bi belut balut dia, ada tua balut, pasal tua balut. Ada tua balut.ฮันเดงาเปลือยเปียนทัวร์ตัวรู้ก็นักข่าวทัวร์ตัวละเปียนทัวร์ตัวฮันนักข่าวทัวร์เปลือยทัวร์ตีตรงก็คนนี้เนี่ยตัวจีด้าเลยอันนั้นบางทีก็คนนี้ตัวหนึ่งตายตัวละอ๋อทีนี้คุณอาจจะตัวอันดับก่อนเนี่ยว่าที่คนนี้ตายตัวละพออันนั้นเด็กทัวร์ตัวละไอ้เด็กกันเลยเป็นทัวร์ตัวไปด้วยเนี่ยโอ้ยตัวนั้นสมตัวบูเลยตัวนั้นสบายเลยมันตัวมันว่าวุ่นเลยอยู่เชียงเป็นเหมือนกันมาเอ๊ะกันนี่แค่ไหนมาเยอะแต่มันรู้ไม่ได้ลามันเลยยกตัวอยู่อะลามันเลยอัตเตอร์กับบาร์เรลทวีอัตเตอร์บาร์เรลนกุรุมาชินเนรุงาโรอัตเตอร์วันมาชินเนรปอตีเร็คาจาระบาทฟลุตีร่าเรลทวีตัววิอัตเตอร์กับทวีตัววิลี
Tway bido di ada ye tway bido ma. Awei itu adalah soalnya. Mudah aku bawa ni. Mudah aku ni hari yoga ni nama papi nak lah. Kalau sama aku nama papi nak heyo. Well le, terapi apa ni? Tuh mula mula itu lah. Peniye wello. Makan di di balai ya, makan ni ya gue deh deh amme. Kau di yulai. Peni ya gue lah. Kau ni ya gue deh. Kau di matai di yoga lagi kau. Ada men ni dek, kau biar ada men ni dek di yoga lagi. Ini mah peni ya tham. Ye kau dek peni ya tham. Tunggu ya boh. Tahu lah. Biasa ni nak biasa momen, pada hari Chinese biasa momen kita bayar boro. Tengah aku boleh lah. Mesti cuma ni apa biasa tengah aku boleh. Bobi. Tercucu jalan, engah bu boleh biasa. Tercucu tengah aku bu boleh ni. Wah, di yang ada aku boleh biasa. Di dalam kuda aku mesti bobi. Bobi so kuda aku weh di dalam kuda kuda. Lebih apa biasa terus biar hari. Ima negar dah lah. Negar dah lah lo. Tak mana lagi dia bawa. Hoi ni, mana yang baik lo? Lagi dia. Tung engah tunga solusi ye. Bantu tu juga. Ari yoga lagi esy ma. Cizi esy ma. Bantu tu ada migo kali ni. Ha, ada baru dah lo so. Lebih jalan dia lah. Ni kini jangan orang ni yo. Bantu lebih jalan. Lebih awal lebih awal, ha, air lebih awal mungkin mula alu negeri jangan orang nyiul lo, kalau kena lama biasa ni, ha, ke ane, tu biasa itu dah, lagi deh boh, ke ni dah mau kena lo, ke biasa ke bodoh bawa dari bapa, hati bi, api di, ame di, apa di, buat di, dia yang api, semua yang api, so, he, lahir, so kena sah, nyiul kena alu lahir. Palu orang so aci juli ni ni, time time orang macam ulah macam lah, jadi time lah, lula, palu dah lah. Tiba ni luji ni, dah ada anjay ni tu lah, palu dah lah. Lebih aku ada lebih, apa aku ada lah. Tapi terus ajuman, lebih aju sudah aju si. Si deh. Lebih asal ada Yusi deh, tak kaya deti. Madi ibu no, tayana sutai ni dah. Di nai nganai senai senganai ni pernah tanya ngapa pernah tanya le? Tapi ayah ni dah be, nilai ecmi ngalai itu mesalu be. Nilai pernah tanya ngalai pernah tanya. Tapi ayah ni dah be, ya. Tadi kau mak tunggu ada lagi. Oh ni lah. Senza. Ayah leka jadok. Di tengah ni di dari ibu ya, wena masih ni bila, ada, oh, acuan siapa? Siapa yang rumah, siapa yang ada bau dah, sura lebih aku dah, aku dah, ada, ada, siapa bila acuan itu suvi dah berat teru, ha? Kau ni ter, siapa yang ada bau dah, lebih aku dah, suvi kau ni teru. Lebih yang bau na bo, negara bau macam tu orang mukhae ni le. Ari ayure, ari alusau ni dari mana? Berdua alusau kena lo. Teri alusau kena, si luji alusau kena, mau? Berdua alusau kena lo. Si luji alusau kena, soalnya ada jira luji doa jago om eh. Berdua alusau kena lo. Teri alusau kena lah, kerja. Kedua kerja bobi, datang jago bobi. Kurang, kau yang dia kajar lagi. Tapi nak guna di tempat apa? Kau ni nak tahu pun lah. Kau ni pun dia kajar, mana nak guna di tempat kajar lebih awal ni tu lah. Neu, mana mana di account di allow nama apa pun ada. Well, kau ini nak guna di tempat ini sudah kajar, di jurang mes sudah kajar. Ada ululu, pan ululu, ji ululu. Kau tu mukai ulah kau lagi lah. Bau dah. Ah, uzak kau lah, labi kami. Oh deh, biar ada barang tu.
ဥစားခွဲတာတဲ့ဗျာကဲယူပြပြန်ရောအဲ့ဒီယူကပါခွဲတာတဲ့တော့ဥစားခွဲတာတဲ့ကဲဥစားခွဲတော့ခွန်းစုခွဲတယ်ခုနလက်ပြလေးပါဖြစ်သွားတော့လက်လက်ပြလေးပါဖြစ်သွားတော့လက်ပြီးတော့သွားပါဆိုတပင်ပြေးကတ်တကိုင်းပြေးကတ်လက်မလာဟုတ်ဗျလက်ပြီးတော့တကိုင်းပြေးကတ်အဲ့ဒါနဲ့ မိတဲ့ကြောင့်မြေမြုပ်စားတဲ့လုပ်ငန်းပြီးပြီဆိုတော့အဲ့ဒီမတဆင်ကအင်ကလူကြီးတယောက်တော်၎င်းရမ်းမိရပါတရားရောက်တော်၎င်းနိုင်ငံကတူတော့တောင်းပေးတာတဲ့ပုဂ္ဂိုလ်ကပြန်တော့မယ်ဆိုတော့ဘာလေးသွားချိုးတော့လုတ်ပါဘာလေးသွားချိုးတော့ဘောက်တာဟောတဲ့လက်ညာယူရှိတယ်ရှိတယ် ကျဲတဲ့လောက်တရားတို့တော့မတည်တော်ဘူးစိတ်သာကြတည်ရွှေရှိနေပြီဟမ်အဲကြတော့ကိုင်တကန်လေးသွားကုန်တို့စင်ကပူကလိပ်ပြာတို့ရန်ကုန်လိပ်ပြာတို့တော့မတည်ဘူးဗျတို့မိုးကုတ်ကလိပ်ပြာကြတော့ဆိုင်ကစီးတယ်ဗျဟုတ်တယ်အဲ့တော့ဘုန်းကြီးမြင်ဘူးတာပေါ့လေဘုန်းကြီးတို့ကြောင်းရတာတင်းချောင်းကနေကန့်နေတာဆိုနေတိုင်းဓာရဲ့မြင်းနေရတာယူ အဲ့မှာတခါတော့တကန်လေးချိုးပြီးတော့စကားလုံးကမပြောတော့ဘူးကွာလုံးဝစကားမပြောတော့ဘူးကွာတကန်ချိုးတယ်စကားဟာဘာဖြစ်တာတော့ဆိုလိပ်ပြလက်မှာဆိုလို့တယ်ဟမ်ငါတို့လိပ်ပြအဲ့ငဲငဲလုံးအားရဲလို့အဲ့ဒါဟိုဘက်ကစိုင်းကတည်းကစိုင်းကတည်းကစက်ကိုနှိုးထားတာရူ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 နဲ့စက်ကိုအကုန်နှိုးထားတာတကန်ကချိုးပြန်တော့ပြီးတော့စိုင်းကပျက်တယ်အဲ့ကြောင့်မှသူလဲရက်လို့ရက်ချောက်ဟာ ဆက်ကစားကမောင်းထွက်သွားတာဟာရူတော့မောင်းထွက်တာအိမ်လဲရောက်ရောက်တွေ့ရတွေ့ရမှမပါတော့လေးညာလမ်းနေနေခဲ့အဲ့ဒါနဲ့တေသူရဲ့အဝယ်စားလေးတို့ခင်းပြီးတော့မှအဲဟိုမှာခုနကတကယ်လေးချတာတကယ်လေးချတာပဲအဲ့ဒီမှာဘာလို့ရှိတော့ လေညာရှိတယ်သူတို့ဒီယူယူတာပဲမယူလာယူတာလားတရားတော်ထိုင်နေလားဟဲ့ကလားဟဲ့လားဟင်ထိုင်ကြတာပဲဘယ်နှကြိမ်ရှိပြီဘယ်နှနာရှိပြီဘယ်နှကြိမ်ရှိပြီတို့ကဘယ်ဆရာရဲ့တရားနဲ့မှထိုင်တာဘသူတွေတရားနဲ့မှလှုပ်တာရှောက်ကြွားနာပြောတာပြောနေဝင်းကဒိဋ္ဌိကအတောင့်လိုက်အတက်လိုက်ကြီးဒိဋ္ဌိအပင်ကခန်းနေတာဗျကဲအဲ့ဒါနဲ့ အဲ့ကြတဲ့အခါကျတော့ဟာတကားတဲ့ဒီလိုပဲပြီးတဲ့အခါကျတော့အမလီဒီတိုင်းရွှေထားတာမဟုတ်ဘူးတေသူရဲ့အဝတ်စားတွေခင်ဗျဘာလို့တောင်းသွားအိုးတဲ့အမေအားတဲ့တေသာတေသာရောလက်ဖိတ်သိကြိုက်တာပဲတဲ့ပေါ်စိန်တွေကဗဒောင်းတွေကလဲတေတွေကမုတ်အဆူတွေကမုတ်အချောက်တွေကအကုန်တင်မိထားတာအဖေအားတဲ့တေသာသွားတဲ့အရက်မပြတ်ရှာဘူးတဲ့ဝီစီဒီဂီရောဖရန်ကော အဲ့ကိုစုံနေအောင်တင်မိတာနဲ့ကအရက်တင်လို့တင်မုတ်ပဲသေးတာတင်လို့တင်ထမင်းတင်လို့တင်ဟင်တင်လို့တင်ဟဲ့ဘယ်သူစားဖို့တုံးဆိုတော့ကလက်ပြစားဖို့တေသူစားဖို့ကဒီဒါတွေနဲ့အလုတ်ရှုပ်နေတယ်မရှိလားရှိလားဟဲ့တချို့ဘုန်းကြီးတို့မြန်မာနိုင်ငံမှာတော့အရက်တင်မှာအဲ့ဒါတွေရှိတယ်ခရစ်တင်ခေါင်းပေါ်မှာထမင်းထုတ်တင်တော့ကဲအဲ့ဒါတက်ကရာဒိဋ္ဌိပြဗာဒိဋ္ဌိလည်းပြီးတော့ဒါတွေကဗြဟ
Jemana ayu, bahasa garo, bauda bahasa. Jurara ayu ga, jemana ayu. Jemana ayu tu, tama dedi la, mesa dedi la. Amiga ga bauda bahasa. Jurara ayu ga, mesa dedi so. Tajam, tengah jauh ula bulu ye. Kemarau dedi jari mana bulu, kemarau bauda bahasa dedi dia biar. Oh, selalu biar ya, alu, biola itu. Kemarau bauda bahasa dedi dia nol. Kemarau juga sesuai lu mungkin nol. Kemarau ayu macam ni dah. Kemarau hari ajuh ini si ni demi akal lah balu, berdoa tora bama dihubiar. Alu doa bawa lai. Tapi doa tora bama di jenah itu di ajuh ini tu kalau melula lula. Taja, thamma dengan ni balik doa. Nidada ne siwa. Oh, nidada loya tanah pohon nama kiamah. Ne siwa, siwa atau lebiya akau sura ajuh kiamah. Kau bawa biya aku. Masa dedi ya ajuh sa adui ko. Ada lebih akang bayar di saat ini siapa lara, kan aku dah belu jauh lara, sudah aku semian semian jodoh bawa tawa ibu ya,
มหาเบญมายะตะโกดอตะไสตะไบเนี่ยอยู่ไปแทบไปไล่เลยสรเอาก็เลยเว้ยตะสินสกาตะสินนานเนี่ยอัตตโนมติดิเนี่ยนาละกวนยาบาไปเพียะだเมนอัตตเนี่ยปัดตะโลพะยาเยอเมนพะยาเยตงตับปงพะยาเยฮอจาทาเตอเนทาลีทีโลบาเปิโลอัตตศีเนี่ยแหละเพียะบาเปิโลเตยาละเพียะเอ้อล่ะนี่ก็พุทธะอโลจาลีดอทีโลติจินเนี่ยเพียะไมสาเดฏิโกติปิยะ ပြောတော့တမာဒိဋ္ဌိတော့တိကိုရှိရမှာပေါ့တမာဒိဋ္ဌိအမြင်မှန်ရမှာမိစ္ဆာဒိဋ္ဌိအမှားကိုဆင်လို့ရမှာပေါ့အလင်းကိုမြင်မှာအမှောင်ပြတ်မှာပေါ့အမှောင်ကိုပြောက်ချင်အလင်းကိုရောက်အောင်သွားရမှာပေါ့ဟုတ်လားဟုတ်လားဟဲ့တော့ကြောင့်ဝိစ္စာဥဒ္ဒပါဒိဆိုတာကမှန်တာကိုလည်းသိရမယ်မှားတာကိုလည်းသိရမယ်ဟုတ်မလားဟဲ့အခုအသက်လေးပြာအကောင်ဆိုတဲ့အယူရအယူမှန်လေးလားအယူမှားလေးလားအယူမှားလေးမသိဘူး
อาสาธุได้สิมาตุบะลุยามาบ่ท้อบ่เห็นล่ะเฮ้ยแม้ตาจอมลึกแกอาสาธุตัวพระยาศีกูรอเมียจี้อะเต้สุดะอเมียบะลุแลพระยาเมียสอเปียก็ตับเป็นจุตัญญะเนาะอีเนี่ยจี้ไล่ติจี้ไล่ในอาคาจ้ะรอยกิโรบ่อยโตปฏิตันติเก่งกระเดะก็ยุคนั้นนั้นเปียกะละละเยจี้สุดะก็อะรายุคตยาลี ปฏิทันที่พ่อแม่มีกินหวานจะได้มากะละละเยจีสุดะตันติดาพ่อแม่เปียวเนาะอย่าต้องสกันเปียวตันติดาลีบ่กะละละเยจีอะริตันติดาลีมะป่งมะโตอ๋อเป็ดสีมะตัวอ๋อตะนี่ดอกอะยะสกันเปียวโกวนช่อมะจะอ๋อทิ้งๆซอกๆไปได้เด้สึกกูปฏิทันติไส้ลุกขอเด้อะริปฏิทันติไส้กะนันตยาพระสุมวยปั้วไล่ดะมีกินหวานจะได้ปฏิทันติเก่งไล่ตาเนี่ยตะใหญ่เนี่ยแท้เว้อะริกะละละเยจีนุนุกะเล ပြည့်စုံမသွားအောင်ရှင်းချမသွားအောင်လို့သူ့ကိုစောင့်ရှောက်မဲ့စိတ်ဆိုတဲ့နန္တရားဘယ်တရားပြမှာကမှထည့်ပေးတာမဟုတ်ကမ္မနိယမဗီဇနိယမဥဒုနိယမစိတ်တနိယမနိယမတရားဘယ်သူမှဖန်ဆင်းပေးတာမဟုတ်ဘူးအကြောင်းဓမ္မကြောင့်အကျိုးဓမ္မဖြစ်လာတာအဲ့ဒါအကြောင်းအကျိုးနိယမပါလေသွားပါလိုက်အဲ့ဒီကလလယေကြီးဆိုတဲ့ယုတ်တရားအဲ့ဒီကလလယေကြီးယုတ်တရားကလေးပေါ့ကွာစောင့်ရှောက်မဲ့ပါလေပဋိတန်တိစောင့
Ari kalau ye cingli ko pukto matua aw, sausau pide nanti ya. Ada seko bia. Ari seko peritan di seilu korre. Ari peritan di seikli ka palu bia tu sausau pida lah. Sausau pida ni tu mene. Yen dan ah konya konya ni lese ko. Lese ko ye yau lah de kacar aw palu bia tu mene. Kuna kalau ye aci kli ka ni rumah. Konya ni rumah amnya guli di pi lah de. Ari amnya guli ka ni nata konya ni de kacar aw. Kalari nene payang di tan labi, nanti konian ni dek kacaran, nene li niyang di tan labi, nanti konian ni dek kacaran, keli di pi labi, pi piang lelah no, konya li, lese nama aku, lese aku kan ni nama, oh tu ye, jadah caw selau yang lah dek kacaran, konya kan, kelala ye ji, silu ji bagli, silu ji bagli kan ni nama, yoga aku pi di labu jora no, silu ji bag yoga lagli kan ni nama. Amiu kan ni orang bayang, bayang kan ni, andi yang ni orang pilih jenah tadi kelipis lara, tadi kelipis pilih lara, kacara, kan aku ramah tadi apu kelip polawi, tadi alung kelip polawi, ye caw sepele kacara, leti zulau si lara, leti zulau pilih lara kacara ramah, bahfi lara sura tuha apu di titi de, pemilu di samara al sulara, ada, kemang apa aku ramah, kemang apa, di pekong napa cuma puli. Nah, cerah anda betul macam bule, ugaung betul macam bule. Adi di atil, di atalung ni deh mah, bule ngah utar lagi. So no, negara si ni deh, kana negara ni deh mah. Adi bule ni uang lagi, kaca, bisi apa apa ya, apa bisi jag lagi so deh kaca deh. Oh, tu ya dhamawa atain mahu dapat ni apa lazat? Ni ada na, acoli dia pecin dulu si lari, eh, oh tu tu. Kau tui tua melanjang, si tua melanjang ni dia. Saja, pemain ane dam hope dek kacara. Jauh tinan ni aku melayak, melayak ni aku saja. Elu lipsi lah dek kacara. Bahaya tui taria, ane taria memang kena kacama. Sebenarnya caw lah ramyoro, lete kuni caw lah ramyoro, sejauh ini tel lah ramyoro. Apa ukri kain melar dek kacara. Aduh lo, malah.
คนอยู่ด้วยกันไม่สมองหมดเลยอ่ะไม่สมองหมดเลยอ่ะก็แบบพี่สามีมาอันนั้นผมจะดีจัดจ้ะมาไม่นั่งไม่นอนไม่หัวว่าอะไรเช่นนั้นแหละไปดูดูว่าอะไรไปดูซาวด์อะไรเช็ดเตะยิงลิ้นอะไรไปดูลิ้นแคบไปยาอะไรพอเอาไปหัวย้อนอะไรอะไรลิ้นเส้นอะไรไปดูอะไรอย่างนี้ว่าอะไรแต่เราสวดทุกอย่างไปดูใครจะมาใครจะเช็ดเตะยิงลิ้นอะไรมาจงมาจงมาไปเลยนะ ตาลิพัสดุยาเนาะทำไมสุดตัวละโอ้ยน่าสนใจนะคนรู้ภาษาอะไรสักอย่างสุดละเนี่ยแต่มาหาเรื่องตุ๊กตาลุงตุ๊กเอ๊ะตุ๊กเอ๊ะตุ๊กเอ๊ะสินะโดสินะโดสินะโดอะไรเนี่ยตุ้มยาอยู่ตุ้มโฮมเลยอะไรตุ๊กตาเบี้ยนั่นสบายเดียวลูกคุณมันนานนู่นนี่อะไรเอ๊ะแต่จังเพราะว่าสั่งมูจิงาเนี่ยเพราะว่าสั่งอะไรอะไรเนี่ยแต่ยามาที่เด็กพวกเราสู้มันมูจิงาเพราะอะไรเกี่ยวกับนี้ อะไรดีปริตันนี่สิ่งนี้มวยคว้าอะไรครับไม่จู่มาจากไหนเนาะปริตันนี่สิ่งมวยคว้าวิอันนี้โลกาวิยาวเลยแต่ละทีมุสลิมลาชุดละเอ้ยอันนี้ปริตันนี่สิ่งนี้อะมาปริตันนี่สิ่งนี้ชุดเดียวมาพาละเลยชูสิ่งนี้สร้างขึ้นมาเป็นเช่นไรเนาะแค่สมมติเลยเนี่ยไม่ว่าโอ้ยสิ่งนี้ไม่ว่าโอ้ยสิ่งนี้ไม่ว่าอันนั้นเพียงเรื่องใหญ่เลยเนี่ยโอ้ยงั้นสักหน้า ผมลิขิตว่าอะไรผมงั้นสักหน้าผมก็ไปเสียอะไรผมงั้นสักหน้าผมลิขิตว่าแล้วตอนนี้ผมว่าเว้ยเว้ยเว้ยสกอลอะไรขนาดไอ้มาพัสดุบาลบาลอะไรงูชิ้นเนี่ยบาลเลยชูเซย์ใจเซย์ชูเซย์ใจเซย์อ๋อปริณานิเซย์ชูโอเวนเซย์โอเวนเซย์ชูดีเด็กขนาดประมาณชูเซย์ใจเซย์สาวตัวนั้นอุดิเซย์ดูความเปรียบ จะเสียดีจะเสียดีจะเสียไม่เกี่ยวว่าจะใครตรงอ่ะภาษาอะไรปฏิทินเสียพัสดุมุ่งมุ่งเชื่อไม่ว่าอะไรก็โอ้ยเสียพัสดุยังจะปฏิญาณกับมุ่งเชื่อก็อะไรก็โอ้ยเสียปฏิทินเสียอ๋อโอ้ยเสียโอ้ยเสียโอ้ยดูสารเนี่ยมันก็ชูเสียใช่เสียปุ๊บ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 ปุ๊
ဒီစိတ်ကလည်းမှာပဋိသ
တိတန်တဲ့စိတ်ကနေတော့ဗာစိတ်လဲဘုံစိတ်ဘုံစိတ်ကနေတော့ဗာလဲဟောကုတိစိတ်ဟုတ်ပြီနော်ကုတိကနေယူတော့မှဖြစ်စေရှုစေဆိုင်စေအခုလိုတရားနာနေစေအခုလိုသွားလာလှူရှာနေစေစိတ်ကိုကုတိစိတ်လို့ခေါ်တယ်တစိတ်ကြီးတစိတ်တစိတ်ကြီးတစိတ်ကြီးလေရှုနေတဲ့ချိန်မှာဗာစိတ်လေးလဲရှုလဲပြီးတော့အရှုတဲ့လေးရှိသေးလားရှုတဲ့လေးချုပ်ပြီးတော့ဗာစိတ်လေးစားလို့လဲဆိုင်စိတ်အစားမဖွင့်ပါဘူးမှာတိမ်မှာဒါကြောင့်ချစ်သားချစ်သမီးတို့ရေတိတယ်ဆိုတာကွာတဲ့ရှေးစိတ်ချုပ်နောက်စိတ်အစားမဖွင့်ရင်လူတွေဟောဒါပြီးရှေးစိတ်ချုပ်ပြီးနောက်စိတ်အစားထုတ်တဲ့ဒါကြောင့်ဒါပြီးဒီခန္ဓာမကုတ်မတော့ဘူးကဆောက်ချက်တာစိတ်ကဆောက်ချက်တာဘူးကဆောက်ချက်တာလေအဲ့ဒါစိတ်ကိုပဲလောကကြီးကဒီစိတ်ဒီဒီခန္ဓာတို့မကုတ်မတော့ဆောက်ချက်တတ်တော့ကြောင်းအသက်အသက်ဆိုတဲ့စကားလုံးကမိစ္ဆာတိမဟုတ်ဘူးပောရဏဟုတ်လားရေပောရဏအင်္ဂလိပ်ကလည်းအင်္ဂလိပ်လိုပြောမှာပဲဂျပန်ကလည်းဂျပန်လိုပြောမှာပဲအသက်ဆိုတဲ့စကားလုံးကိုအသက်ဆိုတဲ့စကားလုံးကမိစ္ဆာတိမဟုတ်ဘူးအဲ့ဒီအသက်ကိုလိမ့်ပြပဲအတ္တအကောင်လို့ယူလိုက်ရင်တော့မိစ္ဆာတိဖြစ်တယ်အသက်ဆိုတာဩအတ္တလည်းမဟုတ်အကောင်လည်းမဟုတ်လိမ့်ပြလည်းမဟုတ်ဩအသက်ဆိုတာစိတ်ကိုပြောတာပါလို့မိနားလည်လိုက်ရင်ဒိဋ္ဌိဖြစ်တယ်ဘောပေါက်လားအတ္တဆိုတဲ့စကားလုံးကြီးကိုအတ္တအကောင်လို့ယူရဲတက္ကာယဖြစ်တယ်။အတ္တဆိုတဲ့ဒီစကားလုံးမှာဩပုဂ္ဂိုလ်တ attva မဟုတ်ဘဲဘယ်အတ္တအကောင်လက်ကြောင်မဟုတ်ဘူး။ဩအတ္တဆိုတာစိတ်ပါလား။စိတ်မှာအတ္တမြူလံဒုဟာပယံ။ဟောပါဠိတော်ကအတ္တမြူလံဩစိတ်ဆိုတာပုံတရားမရှိပါလား။စိတ်ဆိုတာသဘောမျှတက်တက်ပါလား။အခုရုပ်လို့မရှိဘူးလား။မရှိပါဘူး။မဆိုင်ဘူးလား။ဆိုင်ပါလူတွေကရှူဆိုင်တယ်လားလူရှင်ကရှူဆိုင်တယ်လားရှင်ရတယ်ဘယ်လိုကြောင့်ရှင်ရလဲဟဲ့ကစိတ်တည်နာမြေတည်လောကစိတ်တည်နာပရိကတတိပါလို့လားစိတ်တည်နာမြေတည်လောကလောကတတ္တလောကကြီးယောဂလူဘုံမလို့စိတ်တည်နာစိတ်ဖြစ်နာကြီးမြေတည်သာအီတဲ့သူတော်ကောင်းတို့ဘုံမလို့ကိုဘယ်သူကဥစ္စာပေးနေတယ်လဲတော့စိတ်ကဥစ္စာဟုတ်တယ်ကြည့်လေကုသိုလ်ပြုခြင်းနဲ့စိတ်ချာကုသိုလ်ပြုတဲ့ရုပ်ကိုအာဟုတို့ပြည့်တဲ့စိတ်ချောင်းအာဟုတွေပူကြတယ်။စဲရင်တဲ့စိတ်ချောင်းစဲရတယ်။မေတ္တာပို့တဲ့စိတ်ချောင်းမေတ္တာတွေပူကြတယ်။စားရင်တဲ့စိတ်ချောင်းစားကြတယ်။ကြွားရင်တဲ့စိတ်ချောင်းကြွားကြတယ်။ဥတ္တယနာရင်တဲ့စိတ်ချောင်းကိုဒီရောက်ပါတော့။ဘုရားရှင်လား။ဒါပေမဲ့အရာရာဘုရားကိုဆောက်တယ်။ဟေးဒါစိတ်တာရှင်သောဖေယားဟောရ။လောကီကိုစိတ်တာဆောက်တယ်။ဒါပေမဲ့ရှင်ရတယ်ရှင်ရတယ်ရှင်ရတယ်ဆိုတာလည်းပဲဘုရားကြောင့်လို့စေရအစိတ်ကလားစိတ်ကိစိတ်ကစေတိစိတ်ပါဗျာ။ဒါမျက်စောကြာပါပြောမယ်။ရှေးစိတ်ချုပ်နောက်စိတ်အစားထိုးရင်လူရှင်နဲ့ဟောတာလေ။ရှေးစိတ်ချုပ်နောက်စိတ်အစားထိုးရင်လူရှင်တော်တော်မယ်ယောဂလူအသက်အသက်အသက်ဆိုတာဘုရားကပြောတာလေ။စေတိစိတ်ပါ။အဲအဲ့ဒါကဘုရားအလိုတော်ကြာဗျာ။ဟုတ်ပြီနော်။တမ္မာဒိဋ္ဌိ။ဟုတ်ပြီနော်။အသက်အသက်အသက်ဟောလိမ့်ကြပဲအတ္တပဲအကောင်ပဲလို့ယူလိုက်ရင်မိစ္ဆာဒိဋ္ဌိ။ဟောအသက်ဆိုတာစိတ်ပါလာလို့ယူလိုက်ရင်တဏ္ဍာဒိဋ္ဌိ။အဲ့ဒီလိုနားလည်ရမယ်။ဟောဒီကမိစ္ဆာဒိဋ္ဌိကတမ္မာဒိဋ္ဌိ။ဘယ်လိုနားလည်မလဲ။မှန်ပါ။ဒါဖြင့်အသက်အသက်အသက်ဆိုတာဘုရားကလည်းစိတ်ပါ။အနာလောကီ။ဒါဖြင့်ရှင်နေရှင်နေရှင်နေဆိုတာဘာကိုပြောတာလဲ။ရှင်စိတ်ချုပ်နောက်စိတ်စားထိုးရင်လူရှင်။ဒါကြောင့်ရိဇာတပစ္စည်းပစ္စာဇာတပစ္စည်းလို့ပထမမောင်းလာပါလားကုရိရှင်း၌ဇာတဖြစ်တယ်ဟောရှင်းစစ်လေးကသူဖြစ်နေတဲ့အချိန်မှာဒီခန္ဓာကိုခြေတူတယ်သူချက်သွားပြီဆိုရင်လည်းနောက်စိတ်ကဇာတဝါပစ္စာဇာတပစ္စည်းပစ္စာနောက်၌ဇာတဖြစ်သောစိတ်ကဒီခန္ဓာကိုပြန်ပြီးမောင်းလာတယ်စောင့်ရှောက်တာရှင်းလိုက်ရင်ဒါဖြင့်ဒစိတ်ကလားဒစိတ်ကြီးဒစိတ်လားရှင်းရှင်းလေးပဲရုပ်လို့ရှင်နေလုံးကပါစိတ်ကျွန်တော်ကဒီလိုရှိနေလားရှိပါဘူးဘာလို့သားလို့ပြတ်ပါပြတ်သားလို့နော်ပြတ်သွားပြီရှူစိတ်ကလေးချုပ်သွားပြီဆိုရင်အပြင်ကိုထွက်သွားလားချုပ်သွားလားချုပ်သွားပါဘူးချုပ်သွားပြီးရင်ပြတ်သွားသလားအစားထိုးလားအစားထိုးပါဘူးရှူစိတ်ကလေးချုပ်ပြီးတော့ဆက်လိုက်ပါဘူးဟုတ်နောက်စိတ်ကလေးအစားထိုးလားနောက်စိတ်ကအစားမထိုးရင်ပြတ်ပါဘူးအစားမထိုးရင်ပြတ်ပါဘူးဒါဖြင့်ရှင်းနေရှင်းနေတော့ဘာပြောလဲရှင်းစိတ်ရောနောက်စိတ်အစားထိုးရင်ဒီရင်တည်တယ်တည်တယ်ဆိုတာကရှင်းစိတ်ချောနောက်စိတ်အစားမထိုးရင်လူတွေတယ်ပြောရှင်းစိ
Se se cho nam se sa pho yin lu shin. Te de so la. Se se cho nam se sa pho yin lu de. Te yin shin yin na la ka le. Ta a tet a tet da bu lu do. Se se cho. Sai lu pi lai tet ka ya de ni se dai. A ta le ya a kaung so a yu chi do. Shin la. အဲ့ဒါရှင်းစိတ်လေးချုပ်လို့ပြလိုက်တာနဲ့ချုပ်လို့ပြလိုက်တာနဲ့တတ္တရာတိစိတ်ရှင်းလားအော်နောက်စိတ်အစားထိုးလို့ပြလိုက်တာနဲ့ဩစေတာတိစိတ်ကြနောက်စိတ်အစားထိုးဆိုပြတ်တယ်ဆိုရင်ဒါလေးလားဒါကြောင့်ရှင်းစိတ်ချုပ်နောက်စိတ်အစားထိုးအသက်အသက်ကဘလို့ပြောတာလဲစိတ်လို့ပြရင်ဗာဒတိစေတတ္တရာတိစိတ်ဩရှင်းစိတ်ချုပ်လို့ပြလိုက်တာနဲ့တတ္တရာတိစိတ်ချုပ်လို့ပြလိုက်တာလေချုပ်တယ်လို့ဒီတရားလေးရှင်း။ဟောနောက်စိတ်အစားလို့လည်းသိလိုက်တော့ဘုရားရှင်ရှင်း။ဒါပေမဲ့စိတ်လို့သိလိုက်တာလည်းပုဂ္ဂိုလ်တရားမှာသိတာလားဉာဏ်ကသိတာလား။ဉာဏ်ကသိတာပါဗျာ။ဉာဏ်ကသိတာလေ။ချုပ်တယ်လို့သိတာလည်းဘုရားသိတာ။ဉာဏ်ကသိတာ။နောက်စိတ်အစားလို့သိတာလည်းဘုရားသိတာ။ဒီဉာဏ်ကမှားအမှန်မှန်ရင်မြင်တာလားအမှန်တမ်းမြင်တာလား။အမှန်တမ်းမြင်တာ။မှန်တာကတဏ္ဍာမြင်တာကဒိဋ္ဌိပေါင်းလိုက်တော့တဏ္ဍာဒိဋ္ဌိမဂ္ဂင်စပါးမှာတဏ္ဍာဒိဋ္ဌိတဏ္ဍာသိက္ခာတဏ္ဍာဝါယမတဏ္ဍာဒိဋ္ဌိတဏ္ဍာသမာဓိအဲ့ဒီမဂ္ဂင်၅ပါးဘုရားကမ္မဝါစကမ္မကမ္မနဲ့ကမ္မအစွဲသီလမဂ္ဂင်၅ပါးဒီမှာကြွားနေတဲ့အချိန်မှာတရားတဲ့မဂ္ဂင်ကဘယ်ပါတော့၅ပါးအဲ့တော့စိတ်ကိုစိတ်ပဲလို့ခေါင်းပေါင်းသိလိုက်လို့ရှိရင်တဏ္ဍာဒိဋ္ဌိစိတ်လေးချုပ်ကပ်ပြလိုက်ရင်တမ္မာတက္ကပနောက်စိတ်လေးအစားထုတ်လို့ပြလိုက်ရင်တမ္မာဒိဋ္ဌိတမ္မာဒိဋ္ဌိနဲ့တမ္မာတက္ကပပညာမဲ့ခင်တပါဘူးရှင်းလို့ရှင်းလားအဲဒါကြောင့်မလို့တမ္မာဒိဋ္ဌိဝင်တဲ့ရောက်မှာမိစ္ဆာဒိဋ္ဌိဖြစ်ကြပါလိမ့်ဒါကြောင့်ရှုစိတ်ရှက်စိတ်ကဖြစ်လဲဖြစ်တယ်ပြက်လဲဖြစ်တယ်ဖြစ်ချက်ကပါသစ္စာအတက်အတက်အတက်ဆိုဘုရားတော်စိတ်လို့နားလိုက်ရင်ဗာဒိဋ္ဌိစင်ရှုစိတ်လေးချုပ်ကပ်ပြလိုက်တော့ဘုရားဒိဋ္ဌိစင်နောက်စလေအစာထူတာဒီလိုက်တော့ဒါပေမဲ့အစာထူတာကဖြစ်တာမရှိတာကပြန်တာအစာထူတာကအဲ့ဒီအစာထူတာလေးသုံးသပ်လို့ရှိသေးလားမရှိတာကပြန်တာဖြစ်ပြီးပြန်ရှုစိတ်လေးကလည်းဖြစ်ပြီးပြန်စိတ်စိတ်လေးကလည်းဖြစ်ပြီးပြန်ရှုတော့မှဖြေရှုလို့ပြီးတော့ပြန်ဆက်နေတော့မှဖြေဆက်လို့ပြီးတော့ပြန်အဲဒါကရှုနေတဲ့ဆက်နေချိန်မှာဒါဖြစ်ရင်အိပ်ကျော်ပါရင်တော့ဘုံဝင်စိတ်အိယာကလို့ရင်ရှူစိတ်ဆိုင်စိတ်အိပ်ကျော်ပါရင်ဘုံဝင်စိတ်ရှူစိတ်ဆိုင်စိတ်လည်းမပေါ်တော့ဘူးဘုံဝင်စိတ်လည်းမပေါ်တော့ဘူးဆိုရင်တော့ဘာဖြစ်မလဲတည်ပြီဒါကြောင့်မလို့အိပ်ကျော်ပါတဲ့စိတ်ကိုသက်ဆောင်စိတ်လို့ခေါ်တယ်ယောဂီတွေဘုံလို့အိပ်ကျော်နေတဲ့ချင်းထိုးလည်းမသိဘူးကြိုးထိုးလည်းမသိဘူးပူလည်းမသိဘူးအေးလည်းမသိဘူးဆူလည်းမသိဘူးဘာမှမသိတော့ဘူးတကယ်တမ်းအိပ်ကျော်ပါရင်ဘာမှမသိတော့ဘူးအဲ့တော့ဘာမှမသိတာဘာလို့လဲမသိတော့အိပ်ကျော်နေအိပ်ကြောင့်ရဲ့စိတ်ကိုမအားဖိတ်တယ်အိပ်ကြောင့်ရဲ့စိတ်ကိုမအားဖိတ်တယ်ဘဝစိတ်အိပ်ကြောင့်ရဲ့စိတ်ကိုမအားဖိတ်ဘဝစိတ်ဘဝစိတ်မပေါ်ရင်ပြန်ပါလေဘဝစိတ်မပေါ်ရင်ပါလေပြန်ပါအဲ့တော့သူ့ကိုမပေါ်လဲတက်ဆောင်စိတ်တော့မစိတ်လေတက်ဆောင်စိတ်ရှင်းလို့ရှင်းရလားဖတ်စုအိယာကလိုလိုက်တာနဲ့ရှင်စိတ်ဆန်စိတ်ဖတ်စုအိပ်ကြောင့်ရဲ့ဘဝစိတ်ဘဝစိတ်နဲ့အိပ်ကြောင့်ရဲ့မသိသေးတော့ဘူးအာမမသိတော့အဲ့ဒါတချို့ကမွတ်နဲ့ဘာမှမသိနဲ့မလေးတဲ့တရားနာပေါင်းလည်းညာလာပါဘီးတဲ့အဲ့ဒီဒိဋ္ဌိတရားပြစ္ဆတ်ကောင်ကပြစ္ဆတ်တရားလေအမလီနောတဲ့ဓမ္မလို့ဒီဆရာတော်တရားကိုနာလိုက်မှသူ့ကိုဘုံကိုကြားလာတာပဲဓမ္မလို့ဒီဆရာတော်တရားနာသူ့ဘုံကိုကြားတော့ဘုံကြားတော့ပါပြောသူများလေကောင်းဖတ်တော့သူအိပ်ကျော်လို့ရှိတယ်အမှန်တော့ဒွေးနေတာကတော့ဘောကြာပါလို့ပြောတာမှန်ပြောနေတာပါလေဘောကြာတက်တယ်လို့မတက်တယ်လို့ပြောပါဗျာသူများပြောလိုက်ပြောလိုက်တာပဲဘုံလိုကြာလာတာအဲ့ဒါပဲတို့ညမာမှာလည်းပဲလေကိုပြောတဲ့စကားကိုဘာမှမသိဘူးလို့ပြောနေတယ်အများကြီးပဲဟုတ်ကဲ့လားရေခဲ့တဲ့တော့ရှင်စိတ်ဆက်ကဖြစ်နေဖြစ်တယ်ဖြစ်ရကပါသစ္စာဟောရှင်စိတ်လေးရှိတော့ပါလားဆက်စိတ်လေးရှိတော့ပါလားလို့ရှင်မန်းသိဖြစ်ကုန်ကြတာမဟုတ်ကတာရှုတဲ့သဘောလေးသုံးပါလို့အော်မရှိတော့ပါလို့သုံးနေထားလိုက်တာကဝိပဿနာတမထားလေဝိပဿနာအဲကြောင့်ရှုစိတ်ဆိုင်စိတ်ကဖြစ်လဲဖြစ်တယ်ပြက်လဲဖြစ်တယ်ပြည့်ပြက်ကပါသစ္စာရှုတဲ့ဉာဏ်ကဟောတင်ထားတဲ့ဒိဋ္ဌိသုံးမျိုးကအမှုရရဲ့သစ္စာ
ဒီမှာအားထုတ်ပါဗျာ။နားလည်ပြီနော်။ကဲဆင်းရဲခြင်းနဲ့သဘောလည်းပေါက်လို့နိုင်တဲ့ဆင်းကျွတ်လည်းမဟုတ်ဘူးတော့ကြောင့်လို့ဗျာ။အလုံးကိုကြီးချမ်းမှာသိချမ်းမှာချင်း။ခရီးရလည်းအရင်ချင်းနဲ့တန်းရှင်းခြင်းနဲ့ပြည့်စုံရပြီလေ။ဒီဘဝအခန္ဓာနဲ့အရိယာအစစ်ရှိခြင်းနဲ့